ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါပြင်လို့ admin သမီးရေဟုတ်ကဲ့ဆရာကြီးအခုမေကွန်းရှင်ကမယီယီဝင်းပေါ့နော်ဆရာကြီးဟုတ်ပြီဗျာယီယီဝင်းအကောင့်ကနေနေတာသူမေးထားတဲ့မေကွန်းကဆရာကြီးရှင်နဲ့ကျမအမေကအသက်59နှစ်ပါတဲ့59ဆိုတော့တရားတော်ပေါ့နော်ဆရာကြီးသူဆုံးပြီးတဲ့အရွယ်ပဲနော်ဟုတ်ကဲ့ဆရာကြီးဟုတ်ပြီဗမော်ကပါတဲ့ဟုတ်ပြီတောင်သူအလုပ်လုပ်ပါတယ်တဲ့ဟုတ်ပြီဗျာအမေမှာတဲ့သွေးထိုးနဲ့ဘီပိုးရှိပါတယ်တဲ့ဟုတ်ပြီအမေကတဲ့ညအိတ်ရင်နဲ့မျက်လုံးကသွေးထွက်လို့ပါတဲ့ဟုတ်ပြီနှစ်ကြိမ်ရှိလာတဲ့အတွက်စိုးရိမ်နေပေါ့နော်ဟုတ်ပြီအဲ့ဒါကတော့တမီးစိုးရိမ်စရာပဲလေဟုတ်ကဲ့ဆရာဒါပေမဲ့လို့လူခန္ဓာကိုယ်ပါလေဟုတ်ခန္ဓာကိုယ်ရဲ့အရေးအပါဆုံးကခန္ဓာကိုယ်ကြီးပေါ့နော်အဲ့ထဲမှာနှလုံးလည်းရှိသေးကြောက်ကက်လည်းရှိသေးအစာအိမ်လည်းရှိသေးအဆုတ်လည်းရှိသေးဥဒိန်တို့ဥမတို့လည်းရှိသေးအစာရောအိမ်ကြီးလည်းရှိသေးအထဲမှာကလီစာတွေအစုံမဲနော်ပြန်တွေးကြည့်လို့ရှိရင်ခွဲပြီးအပြင်ထုတ်ပြီးရင်လေပြန်သွင်းလို့မရတော့ဘူးလေ။ဟာ။ပြန်သွင်းရင်ကျုပ်မှုအတွက်တက်တက်လေထိုးပြီးမှပြန်သွင်းလို့ရတယ်လေ။ဟာ။အထဲမှာအထဲမှာ။ဟာဟာ။အဲ့လောက်များတဲ့အထဲမှာအခုသမီးအမေကသူပြောတဲ့အပြောလေးကပါတယ်။အစာကို။ဟိုပါဆရာကြီးတွေးထိုးနဲ့ပြီးပိုးရှိတယ်။ညအိပ်ရဝင်မျက်လုံးကတွေးထွက်တာ။အဲ့ဒီတွေးထွက်တော့အဲ့ဒီပစ္စည်းတွေရနေပြီးတော့စိတ်ထွက်တာတွေရှိတယ်သမီးက။ဟာ။စိတ်ထွက်တာကလူခန္ဓာကိုယ်မှာတတိယသက်ဓာတ်9ပါးရှိတယ်။ဟုတ်။စားလိုက်တဲ့အစာရက်သက်ကြီးဆိုတာ9ရက်ခံတယ်။ဟုတ်။ခုနက80ကုတော့တွေးကြရက်200ဟုတ်။အစင်တိုင်းရှိတယ်။ဟုတ်။တွေးပြီးတော့အသားအသားပြီးတော့အစီအစီပြီးတော့အယိုးအယိုးပြီးတော့ခြင်စီခြင်စီပြီးတော့တုတ်ခါတယ်။အဲ့ဒီစင်ခဲဖြစ်စဉ်ကူးပြောင်းတဲ့အခါဒီမှာဒါထွက်တတ်တယ်။ဒါပေမဲ့ညအိတ်တဲ့အခါမှာตัวမျက်လုံးကထွက်တာကတော့နည်းအနည်းပိုများတယ်နော်ဟုတ်တချို့ဆိုညအေးနဲ့နှာခေါင်းသေးရှန်တယ်ဟုတ်ညအေးနဲ့ပါးစပ်ကသွေးတွေနော်သွေးစိတ်ပြီးတော့ထွေးထွန်းဒီဖြစ်သူနားလည်းထွက်တယ်သမီးဟုတ်အဲ့လိုထွက်တယ်ဆိုတာကတော့ခုနကအထဲမှာရှိရဲ့လေဝမ်ခေါင်းကြီးနဲ့မှာရှိနေတဲ့အပူအပုတ်တွေသမီးဟုတ်လောင်ထားတဲ့အပူအပုတ်အောင်းနေတာတွေဟာကံပြီးဆိုရင်အောက်ကမစင်တော့အကုန်စအထက်ကိုတက်တာပဲဟာအချောင်းကံအပူဟာအဲ့ဒါကိုတမိအပေါ်ကံမဲ့အစာအောက်ကိုလှည့်ဖို့တွေကြိုးစားရမှာဟာအောက်ကိုလှည့်ဖို့ကြိုးစားတယ်ဆိုတော့နော်ဝင်းရယ်စီးရယ်မြို့ကောင်တမိဆိုရာတီသွေးရယ်ပေါ့သုံးခုပေါ့နော်ဟာအဲ့ဒီဝင်းရယ်စီးရယ်ရာတီသွေးရယ်မှန်မှန်သွားအောင်ကြိုးစားရမယ်တမိဟာအဲ့ဒီနေရာမှာဝင်းရောစီးရောအတွက်လေအယိုးစင်းအရှင်းဆုံးကတော့ရေတန့်တန့်မယ်တမိဟာတနေ့ကိုအနည်းဆုံးသမီးရေတံဘူးနဲ့လေ၃ဘူးလောက်ကိုအောင်တောက်တင်တယ်။ဟုတ်။စ조사တောက်သမီး။ဟုတ်။နော်။ဒါကိုဆရာကြီးတို့မြမတိုင်းရေးစီပညာမှာအခုဆရာကြီးပြောနေတာကအပူတွေအောင်းအပူတွေလောက်အပူတွေပိတ်မိအပူတွေခဲအပူတွေငုံနေယောဂါမှာရေမှတပါးစီးမရှိလို့။ဟုတ်။ဒီလိုကိုပြောတယ်ရေမှတပါးစီးမရှိလို့ရေကိုစင်းစက်တောက်တတ်မယ်ရေကိုစင်းစက်ချိုးတတ်မယ်ဆိုရင်ကိုသက်တာမှာ။ဒါမှမဟုတ်သမီးရည်ကိုမှန်မှန်လေးတနေ့သုံးခုလောက်တော့ပါရည်ချိုးတာကိုပြင်းတိပြင်းနဲ့ကြောက်စိတ်နဲ့မချိုးပါနဲ့ဒါပေမဲ့အစင်လာကတော်တော်များများအဆုံးအမရှိခဲ့ဘူးလေရှည်တုံးကအေးတွေများတဲ့အချိန်မှာရည်ချိုးတာကိုစကပုံကတော့ရင့်တော့ရင်သီးတယ်ရင့်တယ်တဲ့တဲ့ပြောတာကိုရင့်တာပေါ့သမီးရည်ချိုးသေးတဲ့မသားရှိတာရည်မချိုးလို့သေးတဲ့မသားမရှိဘူးလို့အဲ့လိုပြောခဲ့တယ်အဲ့ဒါမှန်တယ်သမီးဘယ်တော့မှန်လဲဆိုရင်အဲ့ဒီခေအဲ့ဒီအခါကဟာဆရာကြီးဆရာကြီးအတိုင်းတားလေးတခုနဲ့များပြောစမ်းပါဆိုလုံးဝနဲ့180ဟိုဘက်ကဟာ180ဟိုဘက်နဲ့180ဒီဘက်မှာဘာတွေထူးလဲလို့မင်းဒီဘက်180လောက်မှာဆရာတို့အမြဲပြောလို့ရှိတယ်ဒါသူတည်တနာတွေပဲပြောပဲအတွေ့အကြုံပြောပါတော့နော်ဒီဘက်180လောက်မှာစားတဲ့အစာတွေမှာအပူတွေတိတ်များလာတယ်သမီးအစာနော်အစာပြီးအဝတ်ဝိတ္တမှာလည်းအပူတွေတိတ်များတယ်ရှေးခါကအမျိုးကောင်းသမီးတွေမှာအကောင်းဆုံးကတည့်ရထက်ထမိန်ရှန်သားအင်ကြီးဘလောက်ကောင်းလဲနော်အခုကဝိတ္တဆိုရင်ဝိတ္တမြတ်အခုခေတ်ဝိတ္တဝိစားတွေကတက်ထွန်းနဲ့တက်ထွက်တို့ဒီလိုအမျိုးသမီးဆိုဖက်ဖက်လန်းတို့ပါလေဟိုဘာလိုင်းကြီးတို့လိုင်းကြီးတို့ဥစားမျိုးစုံမျိုးစုံခေါ်ကြပါတယ်နော်အဲ့ဒါဒီအားလုံးကိုကြည့်ရင်ပိုးတွေဒီကုန်းတော့အကုန်လုံးကအဲ့ဒါသမီးဓာတုပစ္စည်းတွေဖြစ်တဲ့အပူတွေများတယ်။ကျောင်းမလို့ခုနပြောတဲ့အရေးကြီးလေးပါ
စားရေးဝယ်ရေးနေရေးကျမရေးမှာအရေးကြီးနှစ်ပါးတော့တမီဒီခေတ်ကလွန်ခဲ့တဲ့နှစ်ရှည်စားရင်အစားမှဘူးတယ်အိုးမှဘူးတယ်ကဲနေရေးထိုင်ကိုကြည့်ပါအောင်တမီနေရေးထိုင်ကိုကြည့်လို့ရှင်နေပဲအခုခေတ်အခုခါမှာကျက်စစ်မီတွေသုံးတယ်နော်တမီဟုတ်ကျက်စစ်မီသုံးတဲ့ခါမှာအပူတွေများတာပဲတမီဟုတ်ဒါပေမဲ့စားရေးဝယ်ရေးနေရေးကျမရေးစီးတွေသုံးတဲ့ခါမှာလည်းပဲရှေးတုန်းကအပူတွေသုံးခဲ့တာဟာမှန်တော့အဲ့ဒီအပူတွေကိုပြောင်းရမယ်လို့သဘောမပေါက်တော့အပူတွေဆက်သွင်းတာအခုကအေးတဲ့ကစွန်ရဲပြုတ်တို့မကြီးဖြော်ရည်တို့ဒိန်ချင်းတို့ဇီတို့စေးတို့မမြင်လို့အဲ့ဒီကံရောစိတ်ကောဥရောအဟာရပါပြင်လိုက်မယ်ဆိုရင်သမီးယောဂဖြစ်လက်တန်ယောဂလည်းပဲတက်တာပြောက်ကင်းသလိုနောက်ထပ်လာလက်တန်သောယောဂတွေလည်းပဲကာကွယ်ဆောက်ရှောက်ဘေးမရောက်ဆိုတဲ့မြမတရေးစီးပြန်စီနာကိုတံပိုးထားနိုင်ပါလိမ့်မယ်လို့ဆရာကြီးကကိုကြီးလည်းညွှန်ပြကြပါလေအားလုံးအစာဝအနာကျင်းဘုရားရှင်ကြပါစီဟုတ်ပြီဗျာလိမ့်စီရတော့သမီးအပူအတွက်လိမ့်စီရတော့လေအကောင်းဆုံးကတခုလေးပြောပါဆိုကရမက်ပဲဟုတ်နေ့ရောညရောတနေ့သုံးကျင်လောက်မနေ့နေ့လေညမနေ့နေ့လေညအဲ့လိုကရမက်လိမ့်ကိုတက်တာတော့မှာပါကရမက်အကြီးကျယ်ကျယ်လေးလေဒီတက်တာမှာပါနောက်ဒီကုလုံးလေးသမီးဟုတ်နောက်တော့ဒီကောရက်ပြီပါလို့ပြောချင်ပါတယ်နော်ဟုတ်ကဲ့ပါဆရာကြီးကျေးဇူးတင်ပါ